ကနေ့ဇန်နဝါရီလရက်နေ့ခုနှစ်ဆန့်ငါးနှစ်မြောက်စံယတုလွတ်လပ်ရေးနေ့မှာနိုင်ငံတော်အကျဉ်းထောင်အသီးတွေကအကျဉ်းသူအကျဉ်းသားခုနှစ်ထောင်ကျော်ကိုစစ်ကောင်စီကပြန်လွတ်ပေးလိုက်ပါတယ်။ဒီအကျဉ်းသားအကျဉ်းသူခုနှစ်ထောင်ဆနှစ်ဦးတို့အားရန်ကုန်အင်းစိန်ထောင်ကနေဒီကနေ့ပြန်လွတ်လာသူတွေထဲမှာစစ်တပ်အာဏာစသိမ်းကြတဲ့ကဖမ်းဆီးခံခဲ့ရတဲ့ဆိုင်ယေးဆရာဦးထင်လင်းဦး ဒေါက်တာအကမိုးသူတို့လည်းပါဝင်လာပါတယ်။အင်းစိန်ထောင်ကပြန်လွတ်လာသူတွေထဲမှာတာသနာရေးနဲ့ရင်ကျေးမှုဝင်ကြီးဌာနဝင်ကြီးဟောင်းသူရဦးအောင်ကိုလည်းပါဝင်ပြီးသူ့ကိုယ်တော့ဇန်နဝါရီ3ရက်နေ့ညကတည်းကအာဏာပိုင်တွေကနေအိမ်ကိုပြန်ပို့သွားတာလို့မိသားစုဝင်တူကပြောပါတယ်။နိုင်ငံတကာဖိအားတွေနဲ့ရင်ဆိုင်နေရပြီးရွေးကောက်ပွဲကျင်းပဖို့စိုင်းပြင်းနေတဲ့စစ်ကောင်စီကဒီတိုင်းပြန်လွတ်ပေးတ
ချုပ်မှုကြီးမင်းအောင်လိုင်းကတော့အထွေထွေရွေးကောက်ပွဲကိုကျင်းပပေးပြီးအနိုင်ရပါတီကိုအာဏာလွှဲပေးမယ်လို့နေပြည်တော်မှာဒီကနေ့ကျင်းပတဲ့လွတ်လပ်ရေးနေ့အခမ်းအနားမှာပြောသွားပါတယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတွေဟာလည်းအရေးပါတဲ့အခမ်းအနားမှာပါဝင်နေပါတယ်ဒါကြောင့်ရွေးကောက်ပွဲကျင်းပနိုင်ရေးနဲ့ပတ်သက်ပြီးရှစ်လုံးငါးစင်းငါးရရဲ့နောက်ဆုံးအချက်မှာရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်တွေနဲ့အညီဆောင်ရွက်ပြည်စည်းပါကဗဇိဘုတ်ခြေကံအမှုတွေ2008ခုနှစ်နဲ့အညီလွတ်လပ်ပြီးတရားမျှတတဲ့ပါတီစုဒီမိုကရေစီအထူးရွေးကောက်ပွဲပြန်လည်ကျင်းပပြီးအနိုင်ရတဲ့ပါတီကိုဒီမိုကရေစီဆန်နှုန်းနဲ့အညီနိုင်ငံတော်တာဝန်များလွှတ်အပ်နိုင်ရေးဆက်လက်ဆောင်ရွက်သွားမယ်လို့ဖော်ပြထားတဲ့အတိုင်းဆောင်ရွက်လေရှိနေပါတယ်စစ်ကောင်စီကဒီကနေ့ပြန်လွတ်ပေးလိုက်သူတွေအထက်မှာနိုင်ငံရေးကျင်းသားဟောင်းတို့နဲ့ចောင်းသားခေါင်းဆောင်တို့လည်းပါဝင်ပါတယ်ရန်ကုန်တက္ကသိုလ်ကျောင်းသားများတမကခေါင်းဆောင်တွေဖြစ်ကြတဲ့ကိုလီပြေစိုးမိုးကိုအောင်ဖုံးမော်နဲ့ရန်ကုန်ပညာရေးတက္ကသိုလ်ကျောင်းသားများတမကမှကိုစစ်နိုင်အပါအဝင်နိုင်ငံရေးကျင်းသားဟောင်းကိုအေးအောင်တို့လည်းပဲခူးတိုင်းတရားရီအချင်းထောင်နဲ့မွန်ပြည်နယ်ကြံမြောထောင်တွေကနေဒီကနေ့အသီးသီးပြန်လွတ်လာပါဗျ။ဟုတ်တယ်ကြိုက်သလိုနေပါတော့နော်။အဲကျွန်တော်ရေကောင်းပါတယ်ဟုတ်ကဲ့။လူနဲ့လူလို့ဒါကြိုက်သလိုကတော့စစ်နိုင်လွတ်တယ်ပေါ့နော်။စစ်နိုင်လွတ်တယ်အဲတန်တဲ့ဟိုကတော့မန္တလေးတိုင်းရမဲသိန်းကျင်းထောင်ကနေပြန်လွတ်တဲ့အကျဉ်းသား300ကျော်ထဲမှာလဲနိုင်ငံရေးကျဉ်းသား52ဦးပါဝင်တယ်လို့သိရပါတယ်။ဒီထဲမှာပြင်မနာမျိုးကံကဗျာဆရာကိုမျိုးတေစာမောင်နဲ့ချောဘတစ်တို့လည်းပါဝင်ပါတယ်။ဒါအပြင်သတင်းသမားတချို့လည်းဒီကနေ့ပြန်လွတ်လာတယ်လို့သိရပါတယ်။အာဏာသိမ်းပြီးကတည်းကဖမ်းဆီးခံထားရတဲ့နိုင်ငံတော်တမင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တမရဦးဝင်းမြင့်နဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့ကျောင်းသားပြည်သူအများစုကတော့စစ်ကောင်စီရဲ့အကျဉ်းထောင်အသီးသီးမှာဆက်လက်အကျဉ်းချခံနေရပါတယ်။ဝါရဲနိုင်ငံရေးသမားတဦးလည်းဖြစ်တဲ့အသက်86နှစ်အရွယ်တရားလွတ်တော်ရှင်းနေဦးကြည်မြင့်ကတော့စစ်ကောင်စီဟာပြန်ပေးဆွဲပြီးမတရားဖမ်းဆီးထားသူတွေထဲကအချို့ကိုနိုင်ငံတကာဖိအားတွေကြောင့်ပြန်လွတ်ပေးတာဖြစ်တယ်လို့အခုလိုသုံးသပ်ပါတယ်ခင်ဗျာ။ပြောချင်တာတော့နိုင်ငံတကာဖိအားတွေကိုယ်စားပိုင်ကတော့ဒုတိယဆုံးစီရင်ကျင်းတည်ဖြစ်ပြီးဖြစ်ခြင်းတဲ့ဘုရားနောက်တရုတ်သူတန်မှန်လာတာအဲ့ဒါတွေပေါင်းဆက်ထားရဲ့ဒါကယူကောက်ပွဲလုပ်မယ်နဲ့ဆိုပြီးတော့ချင်းချင်းပြောရင်တော့သူတို့တခြားကနေပေါ့တခြားကဖတ်ထားတယ်ကြည့်ပြန်ဆုတ်ပေးရပါအထူးတော့ဟိုအထူးတလဲအနေနဲ့ဘဝနိုင်ငံရဲ့ပြောင်းလဲပြန်ရှိပါဘူးစာရပြန်ပြီးဆွဲထားတယ်ကြည့်သူတို့ပြန်ဆုတ်ပေးရပါဘာမှအထူးတွေပြောရမရှိဘူးတကယ်ဒီဘာလို့ခါရစ်တက်ပြမေးဆွဲထားတယ်ဟုတ်လားညာတော့သာဟောက်ခါရစ်တက်တိုက်ဖို့ပဲရှိတယ်စီးရဖြုတ်ချနောက်ရှိအချိန်အဝေးကိုအဖြစ်ပြရမယ်အဲ့ဒါမှတပါနိုင်ငံအတွက်ဟိုလမ်းမရှိဘူးပေါ့နော်